ီနီဇွဲလားနိုင်ငံမှာလူသားချင်းစာနာထောက်ထားမှုအကူအညီများဝင်ရောက်ပြီးနေသက်မတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဗီနီဇွဲလားနိုင်ငံကိုဖေဖော်ဝါရီလ23ရက်မှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရောက်လာမယ်လို့ဒီအတိုက်ခံခေါင်းဆောင်ဂျူအန်ဂွိုက်တိုကဖေဖော်ဝါရီလ12ရက်မှာထောက်ခံသူတွေကိုပြောကြားခဲ့တာလည်းဖြစ်ပါတယ်။တမနာနီကိုလတ်စ်မာဒူရိုကတော့အထောက်အပံ့ပစ္စည်းတွေကိုနိုင်ငံထဲကိုဝင်လာမှာကိုငင်းဆို့ထားတဲ့အတွက်ပဲအခုဆုံးဖြတ်ချက်တွေကြောင့်တမနာနဲ့အတိုက်ခံခေါင်းဆောင်တွေကြားမှာဆိုလို့ရှိရင်တော့ထိတ်တိတ်တွေ့နိုင်ခြင်းရှိနေတာလည်းဖြစ်ပါတယ်။တမနာမာဒူရိုအနေနဲ့နိုင်ငံထဲကိုအကူအညီတွေဝင်ခွင့်ပြုဖို့အတွက်ဖေဖော်ဝါရီ12ရက်နေ့မှာထောင်ထဲချီရဲ့ပြည်သူတွေကဆန္ဒပြတောင်းဆိုခဲ့ပါတယ်။အကူအညီတွေဝင်ခွင့်ပြုဖို့ဗင်နီဇွဲလားစစ်တပ်ကိုဓာတ်ရိုက်အမိန့်ပေးထားတယ်လို့လည်းအတိုက်ခံခေါင်းဆောင်ဖြစ်တဲ့ဂွိုက်ဒိုကပြောခဲ့ပေမဲ့တမနာမာဒူရိုကိုစစ်တပ်ကထောက်ခံထားတာကြောင့်အတိုက်ခံခေါင်းဆောင်ဂွိုက်ဒိုရဲ့အမိန့်ကိုစစ်တပ်ဘက်ကတော့လိုက်နာနိုင်မလားဆိုတာကတော့လက်ရှိချိန်ထိမသေးခွဲသေးဘူးလို့လည်းသိရပါတယ်။ဟုတ်ပါတယ်ပြီးခဲ့တဲ့နှစ်ကဗီနီဇွဲလားတမရရွေးကောက်ပွဲရာဆိုလို့ရှိရင်တော့မဲလေမှုတွေရှိနေတယ်လို့လည်းအတိုက်ခံတွေကဆွဆွဲထားတာဖြစ်ပြီးတော့ဇန်နဝါရီလအစောပိုင်းမှာတော့မာဒူရိုကြမ်းကြိမ်ဖို့ရှိခဲ့ပေမဲ့လည်းပြီးခဲ့တဲ့သတင်းမဲ့၃ဘက်တုန်းကတော့ဂွိုက်တိုကသူ့ကိုယ်သူဗီနီဇွဲလားဂျားဖြတ်တမရလို့ပြောကြားခဲ့တာလည်းဖြစ်ပါတယ်ဥရောပနိုင်ငံတော်တော်များများနဲ့အမေရိကန်နိုင်ငံကဂွိုက်တိုကိုတရားဝင်တမရအဖြစ်ကိုအတိမတ်ပြုထားပေမဲ့လည်းမာဒူရိုကိုတော့ရုရှားတရုတ်နဲ့ဗီနီဇွဲလားစစ်တပ်တို့ကတော့ထောက်ခံထားတာလည်းဖြစ်ပါတယ်ခင်ဗျ။ဒီသတင်းအကြောင်းအရာကတော့